ဆရာတယောက်ဘာပြောလဲဆိုတော့ယောသက်ကအဲ့လိုမျိုးခံစားနေရတဲ့အချိန်မှာတဲ့အာအီဂျစ်ပြည်ရဲ့တရားရုံးမှာတဲ့ဖျားတရားလုံးလုံးနေတာတဲ့စားတော်ဝန်နဲ့ဖလားတော်ဝန်ကတဲ့ဘယ်အချိန်မှာထောက်ကြရမလဲဆိုတာဖျားတရားအဲ့ဒါစီစစ်ထားပြီးသားတဲ့နောက်တော့အေကုတုပြည်ရဲ့လေထုတွေပေါ့နော်အစာခေါပမဲ့ကာလနဲ့ဝါပြောမဲ့ကာလကိုဖျားတရားအဲ့ဒီလေထုကိုလုံးဝထိန်ထားပြီးသားဖြစ်တယ်တဲ့ဆိုတော့ယောသက်ကတက်လာတဲ့အချိန်မှာဒီလိုမျိုးဖြစ်အောင်ဖျားတရားနောက်ခွေမှာအကျန်စီအကျဲတာဝဲသက်ပါအားလုံးဖျားတရားအကျန်စီပေးတယ်တဲ့ဒါမှယောသက်အဲ့ဒါမမျိုးကျော်တဲ့အဲ့ဒါမျိုးဆိုတော့ဒါမဲ့သူတော့ခံစားရတယ်လေအဲ့ချိန်မှာသူခံစားရတယ်ဆိုတော့သူခံစားနေရတဲ့နောက်ခွေမှာဘုရားတကယ်လှုပ်လှုပ်တယ်ဆိုတာတတိပေါ်အရာကြီးဖြစ်တယ်အာမင်ဆိုတော့နောက်တော့တဲ့ရဲ့နှလုံးသားကိုဘုရားတကယ်ပြုတ်ပြေတာဖြစ်တယ်ဆိုတော့ဘုရားတကယ်သူ့ကိုဟိုးအတွင်းထဲထိထောင်ထဲထိဘာဘယ်လိုပြောလဲရည်ရွယ်ဘာမျိုးလေးချက်မှမရှိတော့နေရအောင်ဘုရားတကယ်ပို့ဆောင်ပေးတယ်အဲ့ချိန်မှာလည်းဘုရားယောသက်ကဘုရားတကယ်နဲ့အတူရှိသေးတာဖြစ်တယ်ဘုရားတကယ်ကိုလည်းဆက်ပြီးတော့မှယုံကြည်သေးတယ်ဘုရားတကယ်ကလည်းယောသက်ကိုကြည့်တဲ့အချိန်မှာအော်ဒီတရားကငါသားဖြစ်တယ်အတွင်းထဲထိရောက်တဲ့အချိန်မှာငါ့ကိုယုံကြည်သေးတယ်ငါ့ကိုကူးစားသေးတယ်ဆိုရင်အမြင့်ပေါ်မှာရောက်တဲ့ချိန်မှာတိတ်ချတဲ့သူကပို့ပြီးတော့မကူစားမှာဖြစ်တယ်။ဘုရားတကယ်ရောတဲ့ရဲ့နှလုံးသားကိုစစ်ဆင်းနေတာဖြစ်တယ်။အာမင်။ဒါအရာယုံကြည်တယ်။ဆိုတော့အနဲ့အိပ်ပြန်တယ်ပေါ့။အိပ်ပြန်ပြီးတော့မှကျွန်တော်အိပ်ပြန်ပြီးတော့မှကျွန်တော်ရဲ့ diary ပေါ့။ diary မှာကျွန်တော်ရေးချလိုက်တယ်ပေါ့။ဆိုတော့ရေးချတဲ့ချိန်မှာ9:29မိနစ်ဆိုရေးချတဲ့အချိန်မှာမြည်တပေါပေါနဲ့ this is ဆိုတော့ဒီနေ့မှာလဲ diary ပြကြည့်တဲ့အချိန်မှာလဲစာရွက်ပေါ်မှာလဲမြည်ကြတဲ့အရာရှိနေတယ်အနဆိုတော့ရေးချလိုက်တဲ့အချိန်မှာ9:33မိနစ်လောက်ရှိပြီဆိုတော့ညနေ9:33မိနစ်လောက်ရှိပြီဘလို့နီးနဲ့မှစဉ်းစားလို့မရဘလို့နီးနဲ့မှစဉ်းစားလို့မရဆိုတော့ဘလို့လာမလဲဆိုတော့လဲမသိဘူးဆိုတော့တေချတယ်over time တွေလဲဖြစ်ဖြစ်တယ်ဘလို့ဒါမဲ့ over time လဲချိန်ထားတဲ့ဟာလဲရှိတာပြီးသားဆိုတော့ဒါပဲကြောင့်ဒီ2020မှာဖျားရှိကဒီဘယ်လိုပြောမလဲခုအလုပ်နားတဲ့ချိန်မှာပေါ့နော်ဆိုတော့အလုပ်နားတဲ့ချိန်မှာအလုပ်က bonus ပေးတယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့ quality ဖြစ်တယ်ဆိုတော့ဖျားရှိရဲ့ချီးစွတ်တော်ကိုချီးမွမ်းတာဖြစ်တယ်ဆိုတော့တစ်ဖက်မှာ low တစ်ဖက်မှာအကျွေးကြည့်ရှင်တယ်တစ်ဖက်မှာလည်းစိတ်ခေါ်တာရှိသေးတာဖြစ်တယ်ဆိုတော့ဘယ်လိုပြောမလဲဒါငွေကြေးနဲ့ဆိုင်မယ်ဆိုရင်ငွေကြေးနဲ့ပြရဲရတာဖြစ်တယ်အချိန်နဲ့ဆိုင်တယ်ဆိုရင်အချိန်နဲ့ရဲရတာဖြစ်တယ်လူနဲ့ဆိုင်တယ်ဆိုရင်လူနဲ့ပြရဲရတာဖြစ်တယ်ဆိုတော့ဆရာနှစ်နာရီမင်္ဂလာဆောင်ဝေးမှာကျွန်တော်မင်္ဂလာဆောင်တဲ့နေ့မှာပေါ့နော်သောဆိုတဲ့ငါတခုပြောချင်တယ်တဲ့ငွေနဲ့နေဆိုင်မယ်ဆိုရင်ငွေနဲ့နေရိတ်မယ်တဲ့လူနဲ့နေပါဝင်မယ်ဆိုရင်လည်းလူနဲ့ပါမယ်ငါမင်္ဂလာဆောင်ဝေးမှာကြည့်လိုက်တယ်လူများကြီးရတဲ့အဲ့နဲ့ကျွန်တော်သဘောပါလိုက်တာကျွန်တော်သဘောပါလိုက်တာသူကကျွန်တော် secret code ပေးလိုက်တာပေါ့နော်အဲ့နဲ့ဆိုတော့ဒီအတွက်ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်အတွက်တော့တချို့လူတွေတော့ဘာမှမဟုတ်ပါဘူးကွာဒီအမောက်ကတော့ဒါပေမဲ့ကျွန်တော်အတွက်တော့အဲ့လိုမျိုးအချိန်မှာတော့တကယ်မဟုတ်ဆုံးမရဲ့ဒီကနပြားလိုပဲဖြစ်တယ်ဆိုတော့ဒီအတွက်ကျွန်တော်ဖျားရှိကိုကျေးဇူးတော်ချီးမွမ်းတာဖြစ်တယ်ဆိုတော့ဒီနေ့နောက်ပတ်တော်အတွက်ကျွန်တော်ဆက်ကကြရအောင်ဟာလေလုယာပါကိုရရှိကိုကျေးဇူးတော်ချီးမွမ်းတယ်ဒီနေ့ကိုရရှိရဲ့ဗိမာန်တော်မှာပို့ဆောင်ပေးတဲ့ကျေးဇူးတော်ချီးမွမ်းတာဖြစ်တယ်ဒီနေ့ကြားမဲ့နောက်ပတ်တော်ဝင်းကားမဲ့နောက်ပတ်တော်ဒီကိုရရှိရဲ့ဘုံတော်အတွက်ထေရှားစေတော်မှာကိုရရှိပါတကယ်ပဲနှလုံးသားထဲမှာအာဟာရဖြစ်စီတော်မှာဝิญဉ်အတွက်ဖြစ်စီတော်မှာကိုရရှိကိုကျေးဇူးတော်ချီးမွမ်းတယ်ဒီနောက်ကပတ်တော်ဒီတကယ်ပဲကျွန်တော်တို့ရဲ့ဝิญဉ်နာဝิญဉ်မျက်စိကိုဖွင့်စီတော်မှာကိုရရှိကျေးဇူးတော်ချီးမွမ်းတယ်ဒီနောက်ကပတ်တော်ကိုကိုရရှိလက်ထံမှာအနံ့တယ်ဟောပြောတဲ့ကျွန်တော်ကိုလည်းကိုရရှိအသုံးပြုတော်မှာပြောရမယ့်စကားတခွန်းစီစီတိုင်းကိုရရှိလက်တော်ထံမှာအနံ့တယ်ယေရှုနာမအမည်ပြု၍ဆုတောင်းကြပါရစေပါအာမင်ဆိုတော့အရာနာမည်ကြီးတဲ့ဒေါက်တာပေါ့လ်ဘရန်ဆိုတဲ့လူတစ်ယောက်ရှိတာဖြစ်တယ်ဆိုတော့ဒေါက်တာပေါ့ဘရက်ကသူ့ရဲ့အလုပ်ကဘာလဲဆိုရင်သာသနာဆရာဖြစ်တယ်။တပြိုင်တည်းမှာပဲသူကဆရာဝန်လည်းဖြစ်တယ်။ဆိုတော့သာသနာပြုတဲ့ဆရာဝန်တယောက်ဖြစ်တယ်။ဆိုတော့သူ့ရဲ့သူကဘယ်နားမှာအလုပ်ကြတယ်လဲဆိုရင်အိန္ဒိယမှာအလုပ်သွားလုပ်ရတာဖြစ်သာသနာပြုလဲသွားလုပ်ရတာဖြစ်တယ်။သူဘသူနဲ့ရေဆိုင်ပြီးတော့ထိတွေ့ရတယ်လဲဆိုရင်နော်ဘသူနဲ့ရေဆိုင်ပြီးတော့မှထိတွေ့ရတယ်လဲဆိုရင်နှူတဲ့သူနဲ့သူရေဆိုင်ပြီးတော့မှထိတွေ့ရတာဖြစ်တယ်။ဆိုတော့အမှနူတဲ့သူတွေကိုသူကြည့်ပြီးတော့မှနူတဲ့သူကဘယ်လိုရောမလဲဘယ်လိုရောမလဲသူတို့အမိထဲမှာဆိုလဲဦးမခုဖောက်တဲ့အချိန်မှာတော့ဆိုတော့အလူကအမိထဲမှာပြောက်ချတဲ့အချိန်မှာသူတို့ကဘယ်လိုရောလဲသွားကောက်လိုက်တာဖြစ်တယ်ဆိုတော့ယေရှုနေတဲ့အချိန်မှာလဲအိုးသွားကင်လိုက်တာဖြစ်တယ်ဆိုတော့သူတရားကိုသူမြင်တယ်သူရဲ့ဘယ်လိုရောမလဲဒီတော်ရအရာနာမည်ကြီးတာနာမည်ကြီးတာဒီအပေါ်မှာ research တော်တော်အဲ့ဒီအိန္ဒိယမှာဒီအထူးသဖြင့်နူတဲ့သူနဲ့ပတ်သက်ပြီးတော့မှဆိုတော့တနေ့ကျတော့လူကသူ့ကိုမြင်တယ်သူကပြောတာပေါ့တကယ်လို့တဲ့ကျွန်တော်ဒီလူတွေကိုတဲ့ဆုလက်တစ်ခုကျွန်တော်ပေးမယ်ဆိုရင်တဲ့နာကျင်ခြင်းဝေဒနာကိုခံစားနိုင်ဖို့ဆုလက်ကိုကျွန်တော်ပေးခြင်းတဲ့
So English lo chuno phat chin if I had one gift which I could give to the people with leprosy, it would be the gift of pain. So tin ni chuno ye tia ho che kaw si ga the gift of pain. So na ji chin wedana so de let saw na ji chin wedana so de su la ba jaw le so de nu na de ga tu ro ma blu pyaw le a le myo phit de chain ma na di wedana wo tu ro khan la lo mya. So no tin ne chuno ga le di ya ko chuno khan sa lo ya da phit de. Not a chimale, you know, hotel order, you know, toya, ho, and nana. So, the pain, so, yeah, Naji, do you wait now? Pongo, you know, can I have here? The man knew that duty, dia, with Romaca. I jammed, Alua, medium, my yard, medium, my charity, chimale, through a lena car, Pajo Lesuro, through a nade, blue, descends my machida, descends machida car, a near Shimago, through Tira Mo. No, so, I could call it, you know, sense, blue, and piato, you want to hoa, cannot of your one, so, a nia sense, so, not a taste bono ayada mishido le khamo sin sa ji le ah no no pi yin ne to sia no plao plao mwe de le so na no tacho lo twa ayan nan le lo pyo da da ma ko le twa ayan mwe da be no ngo pi ye to sia ne no ah ah plo yam ne to sia de ne bu di be be pye khyan di chu chu le di be pye pye no so lo takwa di chu chu le ah ayan sa lo ka de da ma di di na ayan da mishido le khamo ko Makanza Tarawa, Saro Sani, the Mola, Saro Sani Makanza Tarawa. Don't need to General Winnie Amalalube. General Medical Nesga, a blue on the physical nepiome, so ye, the machido, the sense, pain, so that sense, machido de cama, Naji, so that the Kanzam, moon machido de cama, and the Suda, Comatido, Pulani le Comatido. Don't need to Winnie Amal, any sense machido, so Ayani Gida, Winnie Amago, Tony, the Ayakotre, Ayani Gida. My doctor, Comatido, Dia Mare, Dia Mana Sole, Comatido, Paja Lesuro, any sense Michido de Treja Molopide, Ajamo, Winia Malegino, this the gift of pain, you know, so Sinaji, it's not really a gift, no? So Rasulam Holy, Naji, so Naji Jinsu de Yaro, da Sula to whom hold, I met the name, I know, perspective to Kune, Naji Jinsu de Lessa, one on the gift of pain, so that I am, you know, Winga Chinello, no? So, did he pain so pain of your decama, general, polyamle, do ye element tia nia lao chide wana? So, prema nia balesoro, generally a personal pain. Personal pain. So, kuekura kaisari wana, kuekura kaisari, a personal pain of your decama, no? Generally, accident pirado, disappointment, no? So, another. ကိုယ့်ရဲ့မိသားစုပြဿနာတော့ဒါလည်းတစ်ခါတလေရဲ့ကိုယ့်ကိုယ်ကကိစ္စနဲ့ပတ်သက်တဲ့အတွေ့အကြုံလို့တစ်ခါလေးရဲ့ဒီယာကကိုယ်နာကျင်စေတဲ့အရာတွေလည်းဖြစ်တတ်တယ်เนาะဆိုတော့ဒါကကိုယ့်ရဲ့ကိုယ်ကကိစ္စနောက်တစ်ခုကဘာလဲဆိုတော့ physical ခန္ဓာမှာအနာတယ်เนาะခန္ဓာမှာအနာဆိုရင်ကျွန်တော်သိကြတယ်ခေါက်ကြိုက်တာတော့ကင်းစာယောဂါတော့เนาะရှိတဲ့ယောဂါတွေဒါလည်းpain တစ်ခုပဲเนาะသွားက
နောက်တစ်ခု pain ကဘာလဲဆိုရင် emotional pain เนาะ emotion ကျွန်တော်တို့ရဲ့ခံစားချက်လို့ပဲပြောအောင်ပေါ့เนาะဆိုတော့ emotional pain ဆိုတော့စိတ်ဓာတ်ကျတာတို့ဆိုးရပူပန်တာတို့နောက်တော့ stress တို့နောက်တော့ anxiety တို့เนาะဒါတွေက emotional ကနေလာတော့အရာတစ်ခုဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင် spiritual painspiritual pain spiritual pain ကเนาะကျွန်တော်အမျိုးမျိုးတော့ရှိတာเนาะဆိုတော့ဥမာဒါဝိလိုမျိုးဆိုရင်အပြစ်ကျူးလို့အပြစ်ဘာသာရှင်ဘာနဲ့မားတာတော့ဒါဝိလိုဆိုရယ်temptation တော့เนาะဆိုတော့ဒါ spiritual pain နော်oppression တော့နော်ငြိမ်ပန်နေဆိုင်တာတော့ကိုယ့်ရဲ့ယုံကြည်ခြင်းအပြစ်ပေါ့เนาะဆိုတော့ဒီမိသူမဆိုเนาะဒီနာကျင်ခြင်းဝေဒနာ၄မျိုးကိုပြောရမယ်ရှိကောင်ရှိပါမယ်လို့ကျွန်တော်ယုံကြည်တာဖြစ်တယ်တနေရာမှမဟုတ်တနေရာ emotion မှာလည်းဖြစ်ကောင်ဖြစ်နိုင်တာဖြစ်တယ် physical မှာလည်းဖြစ်ကောင်ဖြစ်နိုင်တာဖြစ်တယ်နောက်တော့ခန္ဓာမှာလည်းเนาะနောက်တော့ကိုယ့်ရဲ့ personal မှာလည်းဖြစ်ကောင်ဖြစ်နိုင်ဒါမှမဟုတ်ဆိုလဲကိုယ့်ရဲ့ spiritual မှာလည်းဖြစ်ကောင်ဖြစ်နိုင်တာဖြစ်တယ်ဆိုတော့တနေရာမှာတော့ရှိကိုရှိမှာဖြစ်တယ်လို့ကျွန်တော်ယုံတာဖြစ်တယ်ဆိုတော့ pain လို့ပြောတဲ့အခါမှာကျွန်တော်သိစေချင်တဲ့အရာတစ်ခုကဘာလဲဆိုရင်ကျွန်တော်တို့ရဲ့ pain ကဘလောက်နာကျင်တာထက်เนาะဒီဝေဒနာကိုကျွန်တော်တို့ခံစားတဲ့အချိန်မှာဖယားတကယ်ဘာအကြစီရှိတယ်လဲဆိုတော့ဖယားတကယ်မေးဖို့အရေးကြီးတာဖြစ်တယ်။တခါတလေကျရင်ကျွန်တော်တို့ကဘာလဲဆိုတော့ဒီဝေဒနာခံစားတဲ့ဝေဒနာကိုပဲဖယားတကယ်ကို complain ပြီးတော့မှဒီပုံမှာဖယားတကယ်ဘာအကြစီရှိတယ်လဲဆိုတာကျွန်တော်တို့ကဘယ်လိုပြောလဲမမြင်တတ်ဖို့ဖြစ်တယ်။အဲကြောင့်လို့
ကျွန်တော်တို့မေးရမယ့်မေးခွန်းကကျွန်တော်တို့ပြောရမယ့်အရာကဘလောက်ထိနာကျေတာတဲ့ဒီနာကျေတဲ့အပေါ်မှာကိုရိုရှီရဲ့အကျင့်စီကဘာလဲဆိုတာကျွန်တော်တို့သိဖို့လိုတာဖြစ်တယ်ဆိုတော့နံပါတ်1တစ်ချက်ကျွန်တော်ပြောချင်တာကတော့ pain is very painful ဆိုတော့နာကျေခြင်းဝေဒနာဆိုတာတော့အရင်နာကျေမှာပဲဖြစ်တယ်ဆိုတော့ရှောင်လို့ရတဲ့အရာတခုမဟုတ်ဘူးဆိုတော့လူတွေကဘယ်လိုရမလဲလူတွေကတော့ရှောင်ချင်မှာပေါ့နော်ဆိုတော့ဒါမဲ့မိသူမဆိုဒီနာကျေခြင်းဝေဒနာကိုတော့ရှောင်လို့ရတဲ့သူရှိချေမှရှိမှာမရှိဘူးလို့ထင်တာပဲလူအသွေးသားလို့ပြောနော်ဥမာလူဘယ်လိုပြောလဲအသွေးသားနဲ့အသက်ရှင်သေးသေးတော့ကျွန်တော်တို့ဒီနာကျင်ခြေကိုတော့ကျွန်တော်တို့ကြုံနေရမှာပဲဆိုတော့နာကျင်ခြေကတော့အမျိုးမျိုးရှိမှာပေါ့လေနော်နာကျင်ခြေဥမာ loneliness တော့ဒါမှမဟုတ်ဆိုရင် broken heart တော့ဒါမှမဟုတ်ဆိုခုနပြောသလိုပဲကိုယ့်ရဲ့ကိုယ့်ရဲ့ကိုယ်တော်ကိစ္စမိသားစုကိစ္စတော့ဒါတွေကနာကျင်မှာပဲနော်ဆိုတော့ကျွန်တော်အရင်ကြိုက်တဲ့ချက်ပဲပေါ့နော်ကျမ်းပိုက်ဆလာ34:18မှာပါပြောလဲဆိုတော့ထာဝရဘုရားသည်ကြိုးပဲ့သောစိတ်ရှိသောသူတို့နဲ့နှလုံးကြေကွဲသောသူတို့ကိုနီးတော်မူ၏တော့နီးတော်အဲ့ဒါအတဲခွဲတော့ရက်ခွာရတယ်ငါအတဲခွဲတော့ဘုရားငါနဲ့ဖို့နီးတာပါကွာနင်းတို့မကွဲစားနဲ့မနီးဘူးဆိုဒါလည်းမှန်ပါတယ်နော်ဒါလည်းမှန်ဘာလဲဆိုတော့အဲ့လိုမျိုးကြုံတဲ့အချိန်မှာလဲဘုရားနဲ့အရင်နီးဆုံးအချိန်လဲပြောရဲဖျက်ရအသာရှိရှိလေးလေးပူချတော့အခြေတွေမြောက်မြောက်ဆိုရှိတာဖြစ်တယ်ဆိုတော့ CS Lewis ကတော့တကယ်ဘယ်လိုရောလဲဘယ်လိုရောလဲပညာရှိတဲ့လူကဘာပြောလဲဆိုတော့ရိုးရိုးဘယ်လိုရောပုံမှန်ရဲ့ဖျားတကယ်ကနူးညံ့စွာနဲ့စကားပြောတယ်ဒါပေမဲ့တကယ်နာကျေလာပြီဆိုရဲ့ဖျားတကယ်ကအိုဟိပြီးတော့မှခုစကားပြောတယ် He shouted when you're in pain ဆိုတော့ဒီရတဲ့ပေါ့နော်ဆိုတော့ကိုယ်တွေလည်းအသက်ကွဲမှုပါတယ်နော်ဆိုတော့ဒီရလည်းနည်းနည်းပြောလိုက်ဒါပြောလိုက်ဘလူးရပိတ်သိကျပိုစီစင်းလို့ခံစားရတယ်ဆိုတော့ကျွန်တော်ရဲ့အကြောင်းတော့တော်တော်များသိကြမှာပါဆိုတော့ but I'm very grateful เนาะကျွန်တော်ကျေးဇူးတော်ချီးမွမ်းတာဖြစ်တယ်တချို့တော့နာကျင်ခြင်းကိုကျွန်တော်ကြုံခဲ့ရတယ်ကြုံခဲ့တဲ့အတွက်ကြောင့်မလို့ဒီလိုမျိုးနေရာမှာကျွန်တော်ရောက်နိုင်တာဖြစ်တယ်တချို့တော့ဘလူးရမလဲအခုအဲ့တော့အချိန်ဆိုရင်တော့ကိုနာအနာမလဲဘူးလေသိလား तू မသူပဲအဲ့လိုမျိုးလေ तू မသူ तू မရှိဘယ်လိုပဲ तू မဟုတ်ဆိုဘယ်လိုပဲကဘာကြီးနဲ့တော့မလဲနိုင်ဘူးကွာအဲ့လိုမျိုးပုံစံဒါပေမဲ့အဲ့လိုမျိုးကိုထင်ခဲ့တာဒါပေမဲ့အခုချိန်မှာပြန်မြင်တဲ့အခါမှာ wow အဲ့လိုမျိုးကျွန်တော်ခံခဲ့ရတာ praise the lord for that ဆိုတော့ဖျားရှိကိုကျေးဇူးတော်ချီးမွမ်းတာဖြစ်တယ်နော်ဆိုတော့ပြန်ကြည့်လိုက်တဲ့အခါမှာဒါကျေးဇူးတော်ချီးမွမ်းစရာကောင်းတာဖြစ်တယ်ဘယ်လိုမျိုးအခုချိန်မှာတော့ဘယ်လိုအမရွက်တယ်ဖြစ်သွားရောဆိုတော့မသားပြီဘလောက်ပဲထိထိမာသွားရေဘာကြောင့်ရည်စရာပြောတာပါဆိုတော့နာလို့ရတာဖြစ်တယ်ခံစားလို့ရတာဖြစ်တယ်เนาะနာလို့ရတယ်ခံစားလို့ရတာဖြစ်တယ်ဆိုတော့အမတဲ့ခိုင်းငားငယ်ငယ်လေးခရစ်တော်ရဲ့တော်ဘုဒေသနာသူဟောခဲ့တဲ့ Beatitude ပေါ့เนาะဆိုတော့စိတ်မသာညှိတွားသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တက်တာခြေသို့ရောက်ကြ၏စိတ်မသာညှိတွားခြင်း morning တနည်းအားဖြင့်တယောက်ဆုံးသွားတာတော့เนาะကိုယ့်ရဲ့ချစ်ရတဲ့မိတ်ဆွေဆုံးသွားတာတော့အဲ့လိုမျိုးလူတွေကဖျားတကယ်ကcomfort ပေးမှာပေါ့เนาะဆိုတော့တက်တာချစ်ကိုဖျားတကယ်ပေးမှာဖြစ်တယ်ဆိုတော့ဒါလည်းအယံမှားတာဖြစ်တယ်ဆိုတော့ you can more ဆိုတော့ငိုချေလဲငိုလို့ရတာဖြစ်တယ်ခံစားရရင်လဲခံစားပေးလိုက်ပေါ့เนาะဆိုတော့အဲ့လိုမျိုးဘာကြောင့်လဲဆိုတော့ဖျားတကယ်ကကျွန်တော်ကျမတို့ကိုတက်တာချစ်ပေးမှာဖြစ်တယ်ဟင်ဆိုတော့ကျွန်တော်ကြည့်လိုက်ကျွန်တော်တို့ဟိုကအကောင်းသောဥပမာတစ်ခုပေါ့နော်အကောင်းဆုံးသောဥပမာတစ်ခုနားကြည့်တယ်ဆိုတော့ဥပမာတစ်ခုလို့ပြောရရောသက်ရဲ့အသက်တာကိုကျွန်တော်ချက်ချင်းမြင်အောင်ပါဝင်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ရောသက်ရဲ့အသက်တာကိုကြည့်လိုက်နော်ရောသက်ရဲ့အသက်တာကိုကြည့်လိုက်ညီကိုတွေကသူ့ကိုရောင်းလိုက်တာဖြစ်တယ်အတွေးထဲမှာရောက်တယ်ရောက်ပြီးတော့ညီကိုတွေကသူ့ကိုရောင်းတယ်နော်တော့ပေါ်တီဖာရဲ့အိမ်မှာရောက်တဲ့အခါမှာသူ့အမျိုးသမီးကသူ့ကိုစွတ်စွဲတယ်နောက်တော့ထောင်ထဲမှာရောက်သွားတယ်ထောင်ထဲမှာရောက်သွားတဲ့အခါမှာလည်းပဲเนาะသူ့ရဲ့ဘယ်လိုပြောမလဲဘော်ဒါနှစ်ယောက်ကတယောက်ကလွတ်လာတဲ့အချိန်မှာသူ့ကိုမှိ့သွားတယ်ဆိုတော့နောက်သူနေရာယူလာတဲ့အခါမှာเนาะနေရာတက်လာတဲ့အခါမှာဘယ်လိုပြောမလဲခေါင်းပါတဲ့ကာလ9နှစ်ကိုလည်းသူကြုံရတာဖြစ်တယ်ဆိုတော့ဘွားကအရနာကျင်စရာကောင်းတာဖြစ်တယ်ဒါမဲ့တစ်ဖက်မှာလည်းပဲအရနာကျင်နေတဲ့ဟာเนาะရောတဲ့အော်ကြည့်လိုက်ကျွန်တော်ပြောအခုပြောနေတာဘယ်လိုပြောလဲဘယ်လိုလဲ10မိနစ်စာလောက်ပဲကျွန်တော်ပြောနေတာဖြစ်တယ်10မိနစ်စာနဲ့သူ့ရဲ့အကြောင်းကိုကျွန်တော်တို့ပြောပြီးသွားပြီဒါမဲ့ရောသက်ဘလောက်ထိခံရတယ်လဲเนาะသူ19နှစ်မှာဘယ်လိုရောမလဲရောင်စားခံရတယ်ဆိုရက်10နှစ်နဲ့15နှစ်ကြာလောက်ကသူအဲ့ဒီနာကျင်ခြင်းကိုသူခံစားရနေရမှာဖြစ်တယ်တဲ့
for a long time เนาะแต่อะดาตลอดเลี้ยงโอ้บลูเบอร์เนี่ยชื่อด่าผิดเลยป่ะเนาะสรุปไอ้ที่แท้มาพยาธิอ่ะอลลุเลยแหละอาเมนสรุปไอ้เหล่านี้ขันษาได้เฉยมาจนอทุเบยกจีเลยพยาธิก็อลลุด่าผิดเลยพยาธิก็นาจีจีเนี่ยนอกกว่ามาพยาธิก็อลลุไม่ลงในพยาธิดีใจนี่มาหมดสรุปကျွန်တော်တို့ခံစားနေရတဲ့ကျွန်တော်နာကျင်ရေးဝေဒနာကိုကျွန်တော်ကြုံနေရတဲ့အချိန်မှာကျွန်တော်သိထားဖို့ကနောက်ွယ်မှာဖရားတကယ်လှုပ်လှုပ်နေတာဖြစ်တယ်။ဆရာတယောက်ဘာပြောလဲဆိုတော့ယောသက်ကအဲ့လိုမျိုးခံစားနေရတဲ့အချိန်မှာတဲ့အာအီဂျစ်ပြည်ရဲ့တရားရုံးမှာတဲ့ဖရားတကယ်လှုပ်လှုပ်နေတာတဲ့စားတော်ဝန်နဲ့ဖလားတော်ဝန်ကတဲ့ဘယ်အချိန်မှာထောက်ကြရမလဲဆိုတာဖရားတကယ်အဲ့ဒါစီစစ်ထားပြီးသားတဲ့နောက်တော့အကုတုပြည်ရဲ့မိုးလေဝါဒတည်းတည်းလေအကုတုပြည်မှာဘယ်လိုရမလဲအာလေထုတွေပေါ့နော်အစာခေါပမဲ့ကာလနဲ့ဝါပြောမဲ့ကာလကိုဖရားတကယ်အဲ့ဒီလေထုကိုလုံးဝထိန်းထားပြီးသားဖြစ်တယ်တဲ့ဆိုတော့ယောသက်ကတက်လာတဲ့အချိန်မှာဒီလိုမျိုးဖြစ်အောင်ဖရားတကယ်နောက်ခွေမှာအကျန်စီအကျဲတာဝဲသက်ပါအားလုံးဖရားတကယ်အကျန်စီပေးတယ်တဲ့ဒါပေမဲ့ယောသက်အဲ့ဒါမမြင်ဘူးကြောတဲ့အဲ့ဒါမျိုးဆိုတော့ဒါပေမဲ့သူတော့ခံစားရတယ်လေအဲ့ချိန်မှာသူခံစားရတယ်ဆိုတော့သူခံစားနေရတဲ့နောက်ွယ်မှာဘုရားတကယ်လှုပ်လှုပ်တယ်ဆိုတာတတိပေါ်အရာကြီးဖြစ်တယ်အာမင်ဆိုတော့နောက်တစ်ခုကဘုရားတကယ်ကယောသက်ရဲ့နှလုံးသားကိုဘုရားတကယ်ပြုတ်ပြေတာဖြစ်တယ်ဆိုတော့ဘုရားတကယ်သူ့ကိုဟိုးအတွင်းထဲထိထောင်ထဲထိဘာဘယ်လိုပြောလဲရည်ရွယ်ဘာမျိုးလေးချက်မှမရှိတော့နေရအောင်ဘုရားတကယ်ပို့ဆောင်ပေးတယ်အဲ့ချိန်မှာလည်းဘုရားယောသက်ကဘုရားတကယ်နဲ့တူရှိသေးတာဖြစ်တယ်ဘုရားတကယ်ကိုလည်းဆက်ပြီးတော့မှယုံကြည်သေးတယ်ဘုရားတကယ်ကလည်းယောသက်ကိုကြည့်တဲ့အချိန်မှာအော်ဒီတယောက်ကငါ့သားဖြစ်တယ်အတွင်းထဲထိရောက်တဲ့အချိန်မှာတော့ငါ့ကိုယုံကြည်သေးတယ်ငါ့ကိုကူးစားသေးတယ်ဆိုရင်အမြင့်ပေါ်မှာရောက်တဲ့ချိန်မှာတိတ်ချတဲ့သူကပို့ပြီးတော့ကိုးစားမှာဖြစ်တယ်။ဘုရားတကယ်ရောတဲ့ရဲ့နှလုံးသားကိုစစ်ဆင်းနေတာဖြစ်တယ်။အာမင်။ဒါမဲ့တစ်ဖက်မှာတော့သူနာကျင်နေပြီးတော့မှသူခံစားနေရတာဖြစ်တယ်။ဒါမဲ့နောက်ခွေမှာဘုရားတကယ်လက်ပတဲ့ပကြီးကောင်ဘုရားတကယ်ချဲနေတာဖြစ်တယ်။ရောတဲ့တက်လာတဲ့ချိန်မှာလုံးဝနော်ကွတီကွတီကွတီချက်ချနဲ့ဘုရားတကယ်ကသူ့ကိုပြုတ်ပြေတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။တရားတွေ့ဘုရားရှိခြင်းဆိုတော့ချီးမွမ်းတာဖြစ်တယ်။အာမင်။ဆိုတော့နောက်တစ်ခါကျွန်တော်တို့나ကျင်ပြီဆိုပြီးတော့မှကျွန်တော်တို့ထင်တဲ့အချိန်မှာ나ကျင်ပြီလို့ကျွန်တော်တို့ခံစားနေရတဲ့အချိန်မှာစဉ်းစားလိုက်ပါယုံကြည်လိုက်ပါဘုရားသခင်ကနောက်ခွေမှာတခုခုအလုံးလုံးနေတယ်ဆိုတာเนาะယုံကြည်လိုက်ပါအာမင်ဆိုတော့ယောသရဲ့အသက်တာကိုကျွန်တော်တို့အဲ့ဒါကိုစင်ကြယ်လိုက်တဲ့အချိန်မှာတကယ်나ကျင်စရာကောင်းပါတယ်ကိုအရာချစ်ရတဲ့သူတိုးတဲ့ထမင်းစားတဲ့ညီကိုတွေကကိုကိုရောင်းစားလိုက်တယ်ဆိုတာဘလောက်ထိ나ကျင်မလဲဘလောက်ထိ나ကျင်စရာကောင်းမလဲဒါမဲ့ယောသကအဲ့ဒီ나ကျင်ကြီးကသူ့အတွက်ဆုလက်တခုဖြစ်တယ် It was a gift for him that pain was a gift for Joseph အဲ့ဒီနာကျင်ရယောသက်အတွက်ဆုလက်တခုဖြစ်တယ်အာကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့เนาะကျင့်တပြီဆိုပြီးတော့မှနာကျင်ချင်းเนาะခံစားနေတဲ့အချိန်မှာဘုရားရဲ့အလုပ်လုပ်တယ်ဆိုတာအာဆက်ပြီးတော့မှကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့နောက်တစ်ခုပြောချင်တာဘာလဲဆိုရင်ဘယ်လိုပြောမလဲ healing healing ခံတဲ့အချိန် healing လာတဲ့အချိန်မှာကျွန်တော်တို့သူ့ရဲ့ဘိုးတော်ထေရှားစေဖို့အတွက်ပဲဖြစ်တယ်။အာမင်။ဆိုတော့ healing when healing come it is for his glory. ဆိုတော့ဘုရားတကယ်သူ့ကိုချီးမြှောက်တဲ့အခါမှာယောသက်ကိုချီးမြှောက်တဲ့အခါမှာဘုရားကဘိုးတော်ထေရှားသွားတာဖြစ်တယ်။ဘုရားသခင်ကအချိန်တိုင်းအလုပ်လုပ်တော့ဖျားဖြစ်တယ်ဆိုတာကျွန်တော်ယုံကြည်တာဖြစ်တယ်။အာမင်။ဆိုတော့ pain is very painful. ဆိုတော့နာကျင်ခြင်းဝင်လာဆိုတာအယံကိုနာကျင်ပါတယ်။နော်အယံကိုဘယ်လိုပြောလဲ။ခံစားမှုတဲ့သူတွေနော်အတူတူကိုကိုအရန်ချစ်ရတဲ့သူတွေဆုံးရှုံးသွားတာတော့เนาะဒီလောကကြီးကနေထွက်သွားတာတော့ is very painful เนาะတယောက်နဲ့တယောက်တော့တူဒါပေမဲ့ pain လို့ပြောတဲ့ခါတော့နှမျိုးနှစားတော့ရှိပါရှိတယ်လို့ကျွန်တော်ထင်တယ်တချို့တော့ pain တွေကเนาะတချို့တော့နာကျင်မှုဝေဒနာတွေကကျွန်တော်တို့ရဲ့ဆုံးကျွန်တော်တို့ဆုံးဖြတ်ချက်ရဲ့ရလာကြောက်ရတဲ့နာကျင်မှုရှိတယ်လို့တချို့တော့ pain တွေကဖျားစီကဒါရဲ့ကျွန်တော်တို့ကိုတိုးသိချင်သောနာကျင်မှုလည်းရှိတာဖြစ်တယ်ဆိုတော့အဲ့ဒါတော့ခွဲခြားစီချင်ပါတယ်နော်ဆိုတော့ကိုယ့်ရဲ့စုံဖြတ်ချက်ရလာကြောက်နော်ဒါဖျားစီကလာတယ်လုံးဝမတတ်မှတ်ပါနဲ့လို့ကျွန်တော်ပြောချင်တာဖြစ်တယ်အာမင်ဆိုတော့ဒုတိယတစ်ချက်ကျွန်တော်မပြောချင်လဲဆိုတော့ pain is powerful pain is powerful နာကျင်ခြင်းနာဆိုတာတကယ်တကူကြီးသောအရာတစ်ခုဖြစ်တယ်နော်တကူရှိသောအရာတစ်ခုဖြစ်တယ်ဆိုတော့ဘယ်လိုရမလဲတမန်တော်ယေရှုပေါ်လူတဲ့ဒီဝေဒပူတဲ့သူတော့မရှိဘူးလို့ကျွန်တော်ထင်တယ် ministry သူ့ရဲ့ဘယ်လိုရောလဲ ministry မှာပေါ့နော်ဆိုတော့သူနည်းနည်းပါးပါးတော့ဘယ်လိုရောလဲသူ့ရဲ့ failure ကိုသူနည်းနည်းထုတ်ပြလိုက်တာပေါ့နော်ဆိုတော့နစ်ကောထဲမှာပေါ့တော့နစ်ကောအခါကြီး30ငွေ23ကနေ20ခုမှာပေါ့နော်သူနည်းနည်းပါးပါးတော့သူ့ရဲ့ failure ကိုသူထုတ်ပြောလိုက်တာဖြစ်တယ်ဘာပြောလဲဆိုတော့သူတို့ဒီခရစ်တော်ဤဓမ္မဆရာဖြစ်ကြသလိုငါဒီတဲ့အထူးသဖြင့်ဖြစ်ဟုသူတို့ယူခဲ့သောဆိုလေးတဲ့ paper ဆိုအမှုကိုအထူးသဖြင့်ဆောင်ရွက်တော်သူရိုက်ဖို့ရှိထောင်နဲ့လောင်ထားချေကိုအထူးသဖြင့်ခံရတော်သူဒေဘင်းနဲ့အခြေခြေတွေးကြုံတော်သူဖြစ်ဖြစ်ငါးချင်မြောက်အောင်ယူရလူလက်တွေတက်ချက်40တယုံ
တခုယုံငါခံခဲ့ရပြီးသုံးကျင်မြောက်အောင်ဂျိန်လုံးနဲ့ရိုက်ချင်းကို၎င်းတကြေခဲတကြေခဲနဲ့ပြစ်ချင်းကို၎င်းငါခံရပြီးသုံးကျင်မြောက်အောင်ဒေဘောပြစ်ချင်းကိုခံရပြီးတနစ်နဲ့တညပတ်လုံးပြည်လေတိုင်းမှာနေရပြီးအကျိတ်သောဒေတာစာရီလက်လေချင်းမြစ်ကိုကူးတော်ပေးအာတပြားတိုက်တော်ပေးအမျိုးသားချေပြုတ်တော်ပေးတပားအမျိုးသားပြုတ်တော်ပေးမြို့ရွာနဲ့ရောက်တော်ပေးတော်နဲ့ရောက်တော်ပေးပြည်လေပေးညီကိုဖြစ်ရောက်ဆော်တော်သူတို့ကိုပြုတ်တော်ပေးဤဘေးများကိုငါတွေ့ခဲ့ပြီတဲ့ဆိုတော့ချေပေါ်လူလောက်ခံခဲ့မှုတဲ့သူမရှိဘူးလို့ထင်တယ်တော်တော်လေးကိုသူခံခဲ့ရတာဖြစ်တယ်တော်တော်လေးကိုသူခံစားခဲ့ရတာဖြစ်တယ်။ဒါပေမဲ့ရှေပေါ်လူရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာအရန်ထူချတဲ့အရာတစ်ခုဖြစ်တယ်။အရန်ထူချတဲ့ဘယ်လိုပြောလဲသူမကြော်လုံဘူးလို့ပြောရမှာအဲ့ဒီကနေမလွတ်မြောက်နေတဲ့အရာတစ်ခုကဘာလဲဆိုရင်အားလုံးသိတယ်။သူ့ရဲ့ခန္ဓာမှာရှိတဲ့ဆူးတဲ့ခန္ဓာမှာရှိတဲ့ဆူးအဲ့ဒါသူ့အတွက်တော်တော်လေးဆိုးတယ်တဲ့။ဟိုဟာအငယ်စနစ်မှာရှိတယ်ပေါ့နော်ဆိုတော့အာသူအငယ်စနစ်မှာသူဘာပြောလဲဆိုတော့ငါကိုဒါခတ်သောစာဒာဤတမတီးဟူသောကိုနဲ့စူးသောစူးကိုဘေးတော်မူ၏တဲ့သူ့ရဲ့ကိုထဲမှာရှိတဲ့စူးဒါဘယ်လိုပြောမလဲလူတစုတူအာလူတစုလည်းတစုဖြစ်ဖို့တော့ပုံများမှာပါနော်ဆိုတော့နောက်ကနေဘယ်လိုပြောလဲ messenger ဆိုတော့လေနော်ဆိုတော့လူတစုဖြစ်ဖို့ပြန်မှာဆိုတော့သူ့ကိုတော်တော်လေးနောက်ရှက်တယ်နော်ဆိုတော့သူဖျားကိုလည်းအခြေကြီးသူစုတောင်းတယ်တဲ့အခြေကြီးသူစုတောင်းတယ်သုံးခြေလောက်သူစုတောင်းတယ်နော်သုံးခါလောက်ဘယ်လိုပြောမလဲအာဘက်လောက်တာပေါ့နော်ဆိုတော့အာဒါမဲ့အာဖျားတကယ်ကိုတနာတော့ခါနေပေါ့နော်ဆိုတော့တနတကယ်ရှုကသူ့ဘာပြောလဲဆိုတော့ငါခြေစုဒီတဲ့တဲ့ဖို့လိုလောက်ပြီငါတကိုဒီအာနေခြေအဖြစ်နဲ့စုံလီတက်ရေးတယ်ဝါသူငါတကိုတယ်ငါတကိုဒီတယ်အာနေခြေဖြစ်ဆုံးလေတက်ရည်တဲ့ My grace is sufficient and my power is made perfect in your weakness. My power is made perfect in your weakness. နောက်ဆုံးရှေပေါ်လို့ပြောတဲ့စကားဘာလဲဆိုတော့ငါဒီတဲ့အာနေတော့အခါတကိုးနဲ့ပြစ်ဆုံးလေငါဒီအာနေတော့အခါတကိုးနဲ့ပြစ်ဆုံးလေရှိဤတဲ့ तू အာနေတဲ့အခါမှာတကိုးနဲ့ပြစ်ဆုံးတယ်တဲ့ဘာကြောက်လဲဆိုတော့ तू စဉ်းစားကြည့်လိုက်ဘယ်လို logic ပုံမှာပဲစဉ်းစားလိုက်ပါတော့အာနေတဲ့အချိန်မှာဘာမှလုပ်လို့မရတော့လဲကိုအားနေပါမလား that is အဲ့လိုမျိုးအချိန်မှာဖျားအတွက်ဘယ်လိုရမလဲသူ့ရဲ့ဘိုးသူ့ရဲ့တကူထေရှားမဲ့အကောင်းဆုံးသောအချိန်ဖြစ်တယ်အာမင်သူ့ကိုလည်းမြှခိုဖို့အကောင်းဆုံးသောအချိန်ဖြစ်တယ်အာမင်ဆိုတော့ရှေပေါ်လူကလည်း when I am weak I am strong ဘာကြောက်လဲဆိုတော့ဖျားရဲ့ဘိုးကသူ့ပုံမှာဆေးသက်နေတာဖြစ်တယ်ရောက်နေတာဖြစ်တယ်ဆိုအဲ့ဒါသူကကောက်ကောက်သိတာဖြစ်တယ်ဆိုတော့အဲ့ကြောင့်ပေါ်လို့လေသူ ministry ဘလောက်လေးအောင်မြင်လဲဆိုတာကျွန်တော်သိရတာဖြစ်ဒါပေမဲ့ဒီ pain เนาะဒီနာချင်မှုကိုဘယ်တက်တာဒီလဲတော့ကျွန်တော်လည်းမသိဘူး तू တည်တဲ့ထိလဲဒီရာရှိနေသေးလဲဖြစ်កောက်ဖြစ်နိုင်တာဖြစ်တယ်ဒါပေမဲ့တော်တော်လေး तू ပြောပို့ရဆိုရင်တော့ तू တော်တော်လေးခံစားရတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဘယ်လိုရမလဲခုနှစ်တယောက်တော့ခံစားတော့မတူဘူးပေါ့လေเนาะဆိုတော့ဘာပြောနာချင်မှုရဲ့နောက်မှာတော့ဖျားတကယ်တော့တစုံတစ်ခုအလောက်လောက်နေတယ်ဆိုတာရုပ်ကြည့်ပါအာမင်ဆိုတော့တခါတော့တဲ့လူငယ်လေးတယောက်ရှိတယ်တဲ့အဲ့ဒီလူငယ်လေးကဘာဖြစ်လဲဆိုရေးတဲ့သူ့ရဲ့Macedonia ကနေပြီးတော့မှ US ကိုလာတာပေါ့နော် immigrant နဲ့ဘယ်လိုရမလဲကျွန်တော်တို့လိုပဲပေါ့နော်ဆိုတော့ပြီးတော့မှဒီနိုင်ငံကိုနေထိုင်တယ်တဲ့သူ့ရဲ့အိမ်မက်ကဘာလဲဆိုရေးတနေ့ကြာရေးတဲ့ Detroit Tiger မှာတဲ့Detroit Tiger ဆိုတာ Michigan ကဟိုဟာ baseball အရနာမည်ကြီးတဲ့league တစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ club တစ်ခုဖြစ်တယ်ဆိုတော့သူ့ရဲ့အိမ်မက်ကအမှကစားဖို့တဲ့ဆိုတော့တနေ့ကျတော့ဘာဖြစ်လဲဆိုတော့သူကစစ်မှုဝင်ထားလိုက်တော့ဝင်ထမ်းပြီးတော့မှပြန်လာတဲ့အခါမှာတဲ့အဲ့ဒီ Detroit Tiger မှာသူ minor အနေနဲ့baseball ကစားရတယ်ပေါ့နော်ဆိုတော့အမှသူ baseball ကစားတယ် baseball ကစားနေ3နှစ်လောက်ကြာတဲ့အခါမှာသူ့ရဲ့ခြေတော့ကဒဏ်ရာဖြစ်သွားတယ်ဆိုတော့သူ့ခြေတော့ဒဏ်ရာဖြစ်သွားတဲ့အခါမှာဘဝကမျိုးလေးချင်းမရှိတော့ဘာကြောင့်လဲဆိုတော့ baseball နဲ့အသက်မွေးစားသူဒါသူ career ဖြစ်တယ်လို့ तू အဲ့လိုပဲယုံကြည်ခဲ့တယ် तू အဲ့လိုပဲလုပ်မယ်လို့ तू အဲ့လိုမျှော်လင့်ခဲ့တယ်ဒါပေမဲ့ခြေတော့ကဒဏ်ရာဖြစ်တဲ့အခါမှာကစားလို့မရတော့လဲဆိုတော့သူ့ကိုအိမ်ပြန်ခိုင်းတာဖြစ်တယ်ဆိုတော့ तू အိမ်ပြန်နေအိမ်မှာအဖေတို့နဲ့အမေတို့နဲ့နေတယ်ဆိုတော့အိမ်မှာလည်းဘာမှမလုပ်ဆိုတော့သူ့အဖေကလည်းနေကဲနေလှုပ်ရှားနေဘာမှလည်းလှုပ်เสียမရှိဘူးဆိုတော့နေအေဘေတွေလည်းကူပြီးတော့မှ
ပေးခုပေါ့နေအလုပ်တစ်ခုရှာအဲ့နဲ့ဖြစ်ချီတော့သူတငယ်ရပါလဲဆိုရဲသူတငယ်ရကစားတော့ဆာရှိတာဆိုတော့စားတော့ဆာရှိတော့သူတငယ်ရသူသွားမြည်တယ်ငါနစ်စီမှာအလုပ်လာလုပ်မယ်လာလုပ်လို့ရလားသူတငယ်ရကလည်းငါတို့စီမှာဘယ်လိုရမလဲအလုပ်တမမလို့ဘူးဟာရမဟာရဘောနော်ဆိုတော့အာဒါမဲ့နေလှုပ်ချင်နေဆိုရင်တော့မီးဖို့ကြောင့်မနေသွားလို့လဲအာငါတို့ပီဇာလှုပ်နေတာတဲ့ဆိုတော့နေဝိုင်းပြီးတော့မှကုညီလိုက်ဘောနော်ဆိုတော့သူလာစာမယူဘဲနဲ့အဲ့လိုအာမီးဖို့ကြောင့်မှသူအာပီဇာလှုပ်တာဘောနော်ဆိုတော့ပီဇာလှုပ်တော့အရန်ကောင်းတယ်အရန်ကောင်းတော့ဒီနေ့ကျတော့ဗာလဲဆိုရင်သူအာပီဇာဆိုင်ဖွင့်လာတာဖြစ်တယ်ပီဇာဆိုင်ဖွင့်လာပြီးတဲ့အခါမှာနော်ပီဇာဆိုင်ဖွင့်လာတဲ့အခါမှာအရန်အောင်မြင်တာဖြစ်တယ်ဆိုတော့တဆိုင်ပြီးတဆိုင်တဆိုင်ပြီးတဆိုင်တဆိုင်ပြီးတဆိုင်ပီဇာဆိုင်ကပြလို့ရမယ်ပွာလာတာဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ကျွန်တော်တို့လည်းစားဖို့ပါပါအဲ့ဒီပီဇာဆိုင်ကလေရိုစီဇန်ပဲဖြစ်တယ်ဆိုတော့လေရိုစီဇန်ဒီ US မှာပီဇာပြလို့ရမယ် top 3ထဲမှာပါတယ်နော်ဆိုတော့လေရိုစီဇန်ဖြစ်လာတယ်ဆိုတော့အဲ့မှာပဲအဆုံးမသတ်အောင်အဲ့မှာပဲအဆုံးမသတ်ဆိုတော့သူအသက်နည်းနည်းရလာတဲ့အခါမှာဒီနေ့ကျတော့ तू အရာပြလို့ရမလဲကစားချင်တဲ့အဲ့ဒီအာ Detroit Tiger ရဲ့ baseball လီမှာ तू တချိန်တော့အရာကစားခက်ချင်တာပေါ့အမအရာပါဝေပြီးတော့ကစားသူမကစားခက်ဘယ်လိုပြောလဲမပါဝေခက်ဖြစ်ခဲ့တော့ဘောနော်ဒါမဲ့တနေ့ကျတော့ဘာဖြစ်လဲဆိုရင်အဲ့ဒီ Detroit Tiger ရဲ့ပိုင်ရှင်တရားဖြစ်လာတာဖြစ်တယ်သူရဲ့ chance စီနေတော့သူ chance စီတဲ့အတိုင်းတော့မဖြစ်လာဘူးဒါမဲ့ဖျားတိကတော့သူ့ထက်ကောင်းတဲ့ chance စီရှိတာဖြစ်တယ်အာမင်ဆိုတော့ဘယ်လိုမလဲသူ့အတွက်လည်း painful ပါတကယ်နာကျင်စရာကောင်းတယ်အရင်ဘယ်လိုမလဲဆော့ချင်တယ်ကစားချင်တယ်ဒီ club မှာဒါမဲ့မကစားခဲ့ရအောင်ဒါမဲ့ဖရာတကြီးက backup plan တစ်ခုရှိတာပြည်တာဖြစ်တယ်အာမင်ဆိုတော့နောက်ကွယ်မှာဖရာတကြီးအလုပ်လုပ်တာဖြစ်တယ်ဆိုတာကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့pain is purposeful pain or pain has a purpose ဆိုတော့နာကျင်ခြင်းဝေဒနာဆိုတာနောက်ခုနတော့ပြောသလိုပဲရည်ရွယ်ချက်ရှိတာဖြစ်တယ် purposeful ရည်ရွယ်ချက်ရှိတာဖြစ်တယ်ဆိုတော့ဘယ်လိုမှလည်းဒီတိုင်းနဲ့တော့ကျွန်တော်တို့ကခံစားရမှာမဟုတ်ဘောနော်ဆိုတော့ကျွန်တော်တို့ရူသာဝုထုကိုကျွန်တော်ကြည့်တဲ့အခါရူသာဝုထုအခန်းကြီး၄ခန်းလောက်ပဲရှိတယ်ဆိုတော့ရူသာဝုထုကျွန်တော်ဘသူ့ကိုတွေ့ရလဲဆိုရင်နောမီကိုကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့နောမီကသူ့မှာလည်းယောက်ျားရှိတယ်ตาနှစ်ယောက်ရှိတာဖြစ်တယ်နော်သူ့မှာယောက်ျားရှိတယ်ตาရှိတယ်ဆိုတော့ဘက်လေဟဲမှာနေတာဖြစ်တယ်ဆိုတော့ဘက်လေမြို့မှာနေတယ်ဆိုတော့ဒီနေ့ကျတော့အစာခေါင်းပါတယ်စာခေါပါတဲ့အချိန်မှာမောဘပြည်ကိုသွားဖို့အတွက်သူတို့အစီအစဉ်ရှိတာဖြစ်တယ်ဆိုတော့မောဘပြည်မှာသူတို့ထွက်သွားတာဖြစ်တယ်ဆိုတော့ဘယ်လိုပြောမလဲတခါတလေရဲ့ကောင်းတယ်လို့ကိုစဉ်းစားတဲ့အရာကိုရောက်ကိုထင်တယ်လို့ကိုထင်တဲ့အရာကိုရောက်သွားတဲ့အခါမှာအခြေအနေကပူဆိုးသွားတာဖြစ်တယ်မောဘပြည်မှာရောက်သွားတဲ့အခါမှာသူရဲ့ခင်မိုးကဆုံးသွားတာဖြစ်တယ်နောက်တော့သူ့သားနှစ်ယောက်လည်းနော်အမ7နှစ်လောက်ကြာတဲ့အခါမှာအိတော်လည်းကြာတယ်။နောက်တော့သူ့သားတွေကလည်းဆုံးသွားတာဖြစ်တယ်။ဒီမှာမဟုတ်ဆုံးမတယောက်ချွေးမနှယောက်နဲ့ What is life? ဘဝဆိုတာဘာလဲ။ဘာမှလုပ်လို့မရတော့လဲ။သူများနိုင်ငံလည်းဖြစ်တည်တယ်။မဟုတ်ဆုံးမလည်းဖြစ်တည်တယ်။အာကိုရမယ့်ကိုယ့်သားသမီးလည်းမရှိတော့။အာကိုရမယ့်ကိုယ့်ရဲ့ခင်မိုးလည်းမရှိတော့။ဆိုတော့ဘဝကအရနာကျေစရာကောင်းတာဖြစ်တယ်။ It's very painful.ဒါမဲ့ normie မှာတော့ဘယ်လိုပြောလဲသူရဲ့အာနေချက်ချို့တယ်လို့ရှိတာဖြစ်တယ်နော်သူရဲ့အာနေချက်တချို့တွေတော့ရှိတာဖြစ်တယ်ဒါမဲ့အဲ့ဒီနောက်ကွန်မှာဖျားတကြီးကလည်းအလုပ်လုပ်တယ်ဆိုတာကျွန်တော်လည်းသိပါတယ်နော်ဆိုတော့ normie ကမောဘပြည်ကနေနော်အဲ့လိုမျိုးဖြစ်တဲ့အခါမှာသူပြန်လာတာဖြစ်တယ်သူပြန်လာတဲ့အခါမှာဘာပြောလဲဆိုရင်အမျိုးသမီးတွေကအရင်အော်တာပေါ့အမျိုးသမီးတွေအာဒါဟိုဟာဘယ်လဲ normie လားဆိုပြီးတော့မှမေးတဲ့အခါမှာကျမကိုတဲ့ normie လို့မခေါ်နဲ့တဲ့မာရာလို့ခေါ်ပါတယ်ကျမကိုနော်မီလို့မခေါ်နဲ့တဲ့မာရာလို့ခေါ်ပါတယ်နော်မီရဲ့အဓိပ္ပာယ်က pleasance တနည်းအားဖြင့်ကျဉ်နှက်စေတယ် enjoyable ဘယ်လိုပြောလဲအရာဘယ်လိုပြောလဲ enjoy ဖြစ်မဲ့အရာတစ်ခုဖြစ်တယ်အဲ့ဒီဘယ်လိုပြောမလဲအရာကျဉ်နှက်စေမဲ့အရာတစ်ခုကနေမာရာဆိုတဲ့ခါတိမှုတစ်ခုကိုနော် bitterness ခါတိမှုကနေနာမည်ပြောင်းလဲတာဖြစ်တယ်နော်နာမည်ပြောလဲတာဖြစ်သူဘာပြောလဲဆိုတော့အခန်းကြီး1အငယ်27မှာဗာပြောလဲဆိုတော့ထာဝရဘုရားသည်ငါ့ကိုပို့ပြန်တော်မူပြီလေထာဝရဘုရားသည်ငါ့ကိုနှိတ်ချ၍အနာရတကူရှိသည်ငါ့ကိုစေရစေတော်မူတဖြစ်တဲ့ဘုရားသည်ကသူ့ကိုစေရစေတယ် bitterness နာကျင်မှုကကျွန်တော်တို့ကိုပြောင်းလဲစင်တာဖြစ်တယ်နလန်းပဲရှိတယ်
ကောင်းတဲ့ຢာနေပြောင်းလဲပြောင်းလဲဒါမဟုတ်ဆိုမပြောင်းလဲဘူးဆိုရင်나ကြည်တဲ့အရာပဲရောက်သွားမှာဖြစ်တယ်ခါတိတဲ့အရာကိုပဲရောက်သွားမှာဖြစ်တယ်ဆိုတော့ bit pain changes ဆိုတော့ normi ဆိုလဲအဲ့လိုပဲဒီဝေဒနာကို나ကြည်ကြီးကိုခံစားတဲ့အချိန်မှာ तू ပြောင်းသွားတာဖြစ်တယ်သူ့နာမည်ပြောင်းသွားတာဖြစ်တယ်နော်လုံးဝ enjoyable pleasing ကနေပြီးတော့မှ bitterness ကိုပြောင်းသွားတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ဆိုတော့ Tony တို့ကျွန်တော်လဲခါတိမှုပတ်သက်ပြီးတော့မှ나ကြည်ကြီးကိုဝေဒနာနဲ့ကျွန်တော်တို့ခံစားတဲ့အချိန်မှာရက်လကနှစ်ခုပဲကျွန်တော်ဘယ်လိုတောက်ပြမလဲဖခင်မရှိတဲ့အိမ်ကနေကြီးပြေးလာတဲ့သူနော်ဥပမာပြောချင်တာဖခင်မရှိတဲ့အိမ်ကနေကြီးပြေးလာတဲ့သူတနည်းအားဖြင့်ကိုကလေးကြိုက်ကိုဘယ်လိုလုပ်မလဲကိုလည်းဒီလိုပဲနေပြီးတော့မှနော်တယောက်ယူပြီးတော့မှတယောက်ထားခဲ့မလားဒါမှမဟုတ်ဆိုလဲငါကလေးကြိုက်ငါအဖေကငါလူချင်တဲ့အချိန်မှာ तू မရှိဘူးဒါမဲ့ငါကလေးကြိုက်တော့ငါသားသမီးအတွက်ငါရှိမယ်ဘာကြောက်လဲဆိုတော့ तू 나ချေခဲ့တာဟုတ် 나ချေခဲ့တာဖခင်မရှိတဲ့ကြောင့် 나ချေတဲ့ကြောင့်မဟုတ် तू သားသမီးကြိုက်တော့အဲ့လိုမျိုးမခံစားစေချင်ဘူးအဲ့လိုမျိုးမခံစားစေချင်ဘူးကျွန်တော်ဘယ်လိုပြောမလဲကျွန်တော်အဖေအရေးတောက်တာဖြစ်တယ်ငါတို့ကလေးမောင်တောက်ပါလားငါတို့မိဘတွေအရန်စီရဲခဲ့တယ်ငါကလေးမောင်ဘယ်လိုပြောလဲဒီယာတွေက나ဘွားကို나ချေတဲ့အရာလေဒါမဲ့ငါတို့ငါအဖေကအရေးတောက်လို့ဆိုတော့ငါလည်းတောက်မယ်ဒါမထူးဘူးလေဆိုတော့ negative ဖြစ်မှာ bitterness ဖြစ်မှာခါတိမှုပဲရောက်သွားတာဖြစ်တယ်ဒါမဲ့အဖေကဒီလိုဖြစ်တယ်ငါကြိုက်တော့ပိုကောက်ဖို့အတွက်ငါစူးစမ်းမှာဖြစ်တယ်ဆိုတော့ Dr. Charles Stanley ဆိုတာတော့သိကြမှာပါအရန်နာမည်ကြီးတဲ့Baptist တရားဟောဆရာတယောက်ဖြစ်တယ်ဆိုတော့သူ့ရဲ့ခုနတော့ပြောသလိုသူ့ရဲ့ဘဝမှာသူ့အဖေမရှိဘူးငငယ်ရွယ်ရွယ်နဲ့သူ့အဖေမရှိဘူး तू ဘာပြောလဲဆိုတော့ငါကလေးကြိုက်တဲ့ငါသားသမီးတွေတဲ့ငါသူတို့နဲ့အချိန်ပေးမယ်လို့ပြောတယ်ဆိုတော့သူမိဂါ Church Pastor တယောက်လည်းဖြစ်တယ်သူ့သားသမီးနဲ့လည်းအချိန်ပေးတာဖြစ်တယ်အရထူးဆန်းတာဘာလဲဆိုတော့သူတို့ခီးသွားတလလောက်သွားတယ်ကွာတလလောက်သွားတယ်အဲ့နသူသားကသူ့ပြန်မေခိုမင်းတဲ့အချိန်သူတို့ပြန်မင်းတော့စကားပြောတဲ့အချိန်မှာပေါ့နော်သူအခုတော့သူ့သားလဲ Andy Stanley ဆိုတာကြားဘူးလားတော့မသိဘူးဆိုတော့ပြန်မင်းတော့စကားပြောတဲ့အချိန်မှာသူ့သားကလဲသူ့အဖေသူ့ကိုပေးတဲ့အချိန်သူမမရရတယ်နော် Charles Stanley ကဘာပြောလဲဆိုတော့ငါကလေးတော့ရတယ်ငါအဖေက absence ဖြစ်ခဲ့တယ်အဲ့ဒီနေရာမရှိခဲ့ဘူးတဲ့အဲ့ကြောင့်လို့နင်းတို့ကိုလဲအဲ့ဒီမျိုးခံစားချက်ငါမဖြစ်စိတ်ချင်းမှုတယ် why he was in pain to the ဝေဒနာကိုခံစားတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်လည်းဒီဝေဒနာခံစားတဲ့အချိန်မှာကောင်းတဲ့ဖက်ကောင်းတဲ့ဖက်လည်းကောင်းတဲ့ဖက်ရောက်မလားဒါမှမဟုတ်ဆိုဒီတိုင်းပဲဆိုးသွားမလားဆိုတာဒါကျွန်တော်တို့ရဲ့တုံ့ပြန်ခြင်းပဲဖြစ်တယ်ဒါကျွန်တော်တို့ညပညာရှိစွာနဲ့ကျွန်တော်တို့တုံ့ပြန်ဖို့အရေးကြီးတယ်လို့ကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့နော်မီရဲ့ဆိုတော့အလုံးလဲသိကြမှာနောက်ဆုံးအရာဘယ်လိုပြောမလဲသူမတိလိုက်ပဲနဲ့ပြားတိဖွက်ထားတော့ surprise ကြီးကြီးတခုရှိတာပြည်တော့เนาะဆိုတော့root out တို့အခါကြီး၄မှာကျွန်တော်တို့တွေ့ရတာပေါ့เนาะဆိုတော့ဘာပြောလဲဆိုတော့အင်းဒီချင်းမိမတို့ကလည်း norm ီဒီတားယောက်ကြားကိုရဘီဟုဆိုလက်ထိုသူငယ်ကိုအော်ဘက်အမိဖြစ်မဲကြည်အော်ဘက်သားကားတဲ့ရေရှဲသားကဒါဝိဖြစ်တယ်တဲ့ဝါတခီယေရှုကဘယ်လိုပြောလဲဒါဝိရဲ့ရွှေစင်မျိုးစေးကနေစေတလာတာဖြစ်တယ်။နော်မီတခါမှစဉ်းစားမှုတဲ့အရာတော့မဟုတ်ဘူး။ဒါမဲ့ဒီသူနာကျင်ကြီးဒီနောက်ကွယ်မှာဘုရားတကယ်သူ့အတွက်အကောင်းဆုံးပြည့်စုံပေးတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်။နောက်တော့နော်ပြလာတဲ့အချိန်ကာလမှာတဲ့စပြီးတော့မှစဘာဘယ်လိုရမလဲရိတ်တိတ်တဲ့ကာလဖြစ်တယ်တဲ့ဆိုတော့တင့်20နှစ်မှာပေါ့နော်ထို့သောမောဝပြည်မှာလိုက်လာတော့မောဝပြည်သူချွေးမရူတာနဲ့အတူနော်မီဒီပြလာ၍မှုရောစဘာကိုရိတ်စကာလ၌ပဲလီမျိုးတို့ယောက်ကြဤတဲ့ဆိုတော့တနည်းအားဖြင့်harvest ပေါ့နော်ဆိုတော့ခေါက်ပါတဲ့ကာလတော့ရှိတယ်ဒါပေမဲ့ရိတ်သေးတဲ့ကာလလည်းရှိတာဖြစ်တယ်အာမင်ဆိုတော့နောက်တစ်ခုကျွန်တော်ပြောချင်တာ pain is temporary ဆိုတော့နာကျင်ခြင်းဝေဒနာကခဏလေးပဲဖြစ်တယ်အာမင်ဆိုတော့ဘယ်လိုရောလဲကလေးအမိတွေပေါ့နော်ဆိုတော့ကလေးအမိတွေကျွန်တော်သိကြမှာပါဆိုတော့ကလေးမွေးတဲ့အခါမှာဘယ်လိုပြောမလဲမွေးတဲ့အခါမှာတော်တော်လေးဝေဒနာကိုခံစားရတာဖြစ်တယ်ဟုတ်လားဆိုတော့ကျွန်တော်လည်းအရေတော့ကျွန်တော်အိမ်မှာယွာမာနေတော့အမေညီမမွေးတော့လည်းကျွန်တော်မြည်ခဲ့ရဖြစ်တယ်ဘယ်လောက်တိအော်လဲဆိုတော့ကျွန်တော်တိဘယ်လိုပြောလဲမြည်အောင်သေးတယ်ဆိုတော့တော်တော်လေးသူတို့ခံစားရတာဖြစ်တယ်ဆိုတော့မိခင်တွေအတွက်ကျေးဇူးတော့ချီးမွမ်းပါတယ်ဒီမှာရှင်းရှင်းပြခဲ့တယ်ပေါ့နော်ဆိုတော့လုံးဝသူတို့တတ်တိရှိရှိနဲ့နော်ကိုရီတော့မခံနိုင်တဲ့ဒဏ်နဲ့သူတို့ခံရတယ်ဆိုတော့ဆိုတော့မိခင်တွေသူတို့သိတဲ့အရာနှစ်ခုရှိတယ်တဲ့ဒီလောက်ဒီဝေဒနာကိုခံစားနေရတယ်တဲ့ဒါမဲ့ဘာကြောက်ကလေးထားอยู่လဲတဲ့နှစ်ချက်ရှိတယ်တဲ့
Nacah sih deh dek. Pada mata cek ada. Terus kau kau tidak ya balas so. Pain is temporary. Kenali aja deh. Tapi pain pira nak kelihatan mian out tu deh cik. Mie kia is enjoyable. Long wa beliau mana pioshui napi deh. Kelihatan mian out tu deh cik mah. Amin. Surah pain is temporary. Pain naji je ya nak kui mah pioshui cik surah le si napi deh. Amin. Surah dia aku beliau mana jono kuapi cik napi deh. Jono beliau mana aye cik do ayar kuapi melo le jono ti napi deh. Ajar mesti kiri sugar kau napi deh. ตะเกียร์ชุกก็เอาที่ได้ไปเลยเฮียเบียสยาบาเบียวเลยสุยเลยทุกที่เฮียเบียใครสนิทกันเนี่ยมาวะเนาะบาเบียวเลยสุทุกที่มีมิชชันเนี่ยท่าดอวามยาวชีอาเจ้าเจ้าเชี่ยเจ้าดออายาโกมันมาเป็นเลวว่ากันเลยเนี่ยคันพี่มาพยายามที่ไปเรื่อยๆไปเนี่ยไทยนี่โดนมุ่ยเลยมีมิชชันเนี่ยท่าดอวามยาวชีเลวว่ากันเลยตัวโจนัยนะบาเจ้าเลยสุรอตัวเยี่ยมมาวามยาวชีเลวว่ากันเลยเราเตรียมขยันนะพี่เด้แต่แม้เลวว่ากันเลยจะเป็นมาดอ วามยาวจะสิได้สุราที่ชอบเอาที่ได้พี่เด้อเมนสุรา pain is a gift เนาะน่าจะจีบคนน่าสุราเลสอ่ะสุดพี่เด้สุราสุดแล้วทุกพี่เด้เราจะน้องพี่เอาชินได้พี่เด้สุราอุ้มมาเส้นน่าจีเลยเลวว่ากันเลยมาที่ชูขังแกยาระ it's very painful แต่แม้ยัลลากาบาลเลยสุยตีเนจโนก้าเกิดจริงยาระพี่เด้เมน but it was very painful no aya ko na ji sia kaung do aya de khu phit de no tu ko a myo myo lu ri ga nait sa cha da phit de so ro a myo myo blu ya le dan yan de che le tu khan ga ya da phit de da da blu ya le de ni ya phit chano chama ro twet lo su lat de khu ya phit twa da phit de it was painful to him but it was a gift to us so ro a cha mo e phe ma le kaung kaung le blu ya le chano ro pyo tha da bo no so ro ယုံကြည်တော့အပြည့်ကျေးဇူးတော်ကြောင့်ကေတကျေးဇူးတော်ရောက်ရည်ကိုယ်လိုလျောက်ရောက်တည်မှုဖျားတကြီးတနာတော်မူရာဖြစ်တည်တဲ့ For it is by grace you have been saved through faith. This is not from yourself. It is a gift of God. It's a gift of God. Now ခုနကျွန်တော်ပြောတယ်လေ။နောက်မြင်တော့မြင်သွားမှာပါနော်ဆိုတော့ဖျားတကြီးဒါ it was painful but it was a gift. အရင်ကနာကြည့်စီတော်တော်လေး ခရစ်တော်ကတော်တော်လေးခံစားခဲ့တယ်ဒါမဲ့ကျွန်တော်တို့အတွက်ကဆုလာပဲဖြစ်တယ်ဆိုတော့ဒေသနာခတ်ဒေသနာ၃ဒေသနာ၃တက်မှာဘာပြောလဲဆိုတော့ခတ်သိသောအမှုရာတို့သည်မိမိတို့အချိန်ရှိရမိုးကောင်းခေအောင်နဲ့ကြံစီသည်မြတ်အတီးတီးတို့ကိုပြည့်ရသောအချိန်ရှိရတယ်ခတ်သိသောအမှုရာတို့သည်မိမိအချိန်ရှိရတယ်ဆိုတော့ everything has a season ဆိုတော့ခတ်သိသောအရာကသူ့ရဲ့အချိန်ရှိတာဖြစ်တယ်ဆိုတော့ကျွန်တော်နားခုနကနားလေဘုကဆိုတော့ ဘလုံးလေနာကျင်တဲ့အချိန်လည်းရှိသလိုပျော်ရွှင်တဲ့အချိန်လည်းရှိတယ်ငိုရတဲ့အချိန်လည်းရှိသလိုရှည်ရတဲ့အချိန်လည်းရှိတာဖြစ်တယ်အာမင်ဆိုတော့နောက်ဆိုတော့ဝါရှစ်တီနေနော်ခဏလောက်နေရာယူပါလို့နော်ဆိုတော့ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ဘာပြောချင်လဲဆိုရင်ကျွန်တော်တို့နာကျင်နေတဲ့အရာအားလုံးတကယ်ရှုသိတာဖြစ်တယ်တကယ်ရှုသိတာဖြစ်တယ်အာ စင်စားကြည့်လိုက်သူကလာဇရုရဲ့အုပ်ကူမှာလဲမျက်ရည်ကျဘလီဗမ်နဲ့ဂျေရုရှလင်မြို့ကိုကြီးတဲ့အချိန်မှာနော်သူတို့ရဲ့အပြည့်မှုတွေနောက်တာမရချင်းတယ်တခေရှုကမျက်ရည်ကျတာဖြစ်တယ်တခေရှုအဲ့ဒါကြည့်ပြီးတော့တခေရှုမျက်ရည်ကျတာဖြစ်တယ်ဒီလိုမျိုးနာကျင်ခြင်းကိုလဲသူခံစားရတာဖြစ်တယ်လောကကားကိုမတက်ခင်မှာလဲသူ့ကိုစစ်ဆေးပြီးတော့မေကိုမေးတဲ့အချိန်မှာ ဖတ်ကြည့်လိုက်မေကိုမေးတဲ့အချိန်မှာသူမဖြေလိုက်တဲ့အချိန်မှာသူ့ရဲ့မျက်နှာကိုဇွတ်တွေးထွေးတယ်မျက်နှာမှာဇွတ်တွေးထွေးတယ်မျက်နှာမှာလဲအထိုးခါရတယ်ရိုက်ပုတ်ရှိခံရတာဖြစ်တယ်ဆိုတော့ဒီလောက်လည်းဘယ်လိုမှတချို့လူတော့ကြုံရတဲ့သူရှိကောက်ရှိမှာဒါမဲ့တကယ်ရှိကကျွန်တော်တို့ရဲ့ခံစားချက်ကအတိအဆုံးပဲဖြစ်တယ်ကျွန်တော်ကြုံရတဲ့ အရာတွေကိုသူအနားလဲဆုံးပဲဖြစ်တယ်။နောက်တော့သူ့ကို betray တစ္ဆာဖောက်တာအဲ့ဒီ feel ကိုလည်းသူကောက်တည်တာဖြစ်တယ်။အရာချစ်ရတဲ့သူကကိုယ့်ကိုတစ္ဆာဖောက်ရဆိုကိုမသိဘူး။ဒါမဲ့တကယ်ယေရှုကကောက်တည်တာဖြစ်တယ်။တခါတလေရတော့ကျွန်တော်က complain တက်တာဖြစ်တယ်။နော်ဘာကြောင့်လဲနော်ဒီလောက်ထိဖြစ်ရလား
ဒါပေမဲ့ဒီယာလောက်ကတော့တကယ်ရှုကအေးစစ်ခံတစ်ချိန်တော့သူခံခဲ့ပြီဖြစ်တယ်ကျွန်တော်တို့ခံစားနေရတဲ့အရာကိုသူကောက်ကောင်းသိတာဖြစ်တယ်အရှမ်းရန်ရှာကိုနာကျင်စရာကောင်းတာပါလဲဆိုရင်လူကခိုင်း6ကတကယ်ရှုကတပည့်တော်7ယောက်ကိုရွေးဖို့တွေ့တယ်တညလို့ဆုတောင်းတယ်တညလို့ဆုတောင်းတယ်မနေ့ရောက်လာတဲ့အခါမှာတပည့်တော်7ယောက်ရွေးမယ်တယ်ဆိုတော့တယောက်ကသူ့ကိုရန်သူရဲ့လက်ထက်မှာအနားမှာတနည်းအားဖြင့်တယောက်ကသူ့ကိုသက်စာဖောက်မယ်စဉ်းစားကြည့်လိုက်ဖျားတကယ်ရဲ့ဂုံးကြီးကတော့နေမှာ omni science ဆိုတဲ့အရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုရင်ဖျားကအရာခတ်သိကိုသိတာဖြစ်တယ်စဉ်းစားကြည့်လိုက်အဲ့ဒီညသခင်ယေရှုတညလို့ဆုတောင်းတယ်မနေ့ပြ तू ရွေးမဲ့သူကသူ့ရဲ့တပည့်တော်အနေနဲ့ तू ရွေးမဲ့သူကတနည်းနည်းကြရင် तू သက်စာဖောက်မယ်ဆိုတာ तू ဘယ်လောက်ကြီးခံစားရမလဲကိုသက်စာဖောက်မဲ့သူကိုတည်တော့ဘလို့ချင်းနေမျိုးမမဲ့ကိုရွေးမှာမဟုတ်သူ့ကိုရွေးနိုင်မှာမဟုတ်ကိုချစ်နိုင်ပဲသူပဲကိုရွေးမှာပေါ့ဒါပေမဲ့ဒီလောက်ထိခံစားချက်ကိုတကယ်ရှုဒီလောက်ထိပြင်းထန်တဲ့အရာတခုကိုတကယ်ရှုကခံစားရတာဖြစ်တယ်တကယ်ရှုကကြုံနေရတာဖြစ်တယ်ဒီလောက်ဒီလိုမျိုးခံစားချက်ကိုတော့ကျွန်တော်ခံစားနေရတာတော့တကယ်ရှုကလွဲပြီးတော့ဘယ်သူမှကျွန်တော်ခံစားပေးနိုင်မှာမဟုတ်နောက်ဆုံးညစာစားပွဲမှာနောက်ဆုံးညစာစားပွဲမှာလီယိုနာໂດကတော့သူ့ရဲ့ပကြီကာချက်မှာတော့เนาะတပည့်တော်7ယောက်တန်းစီပြီးတော့မှဘယ်လိုရမလဲဘယ်လိုရေးဆွဲထားတော့ကျွန်တော်တွေ့ရဒါပေမဲ့ဘယ်လိုရမလဲတချို့ scholar တွေကဘာပြောလဲဆိုရင်ညစာစားပွဲမှာတဲ့ခုံကအဲ့လိုမျိုးမဟုတ်ဘဲနဲ့ခုံကယူရှိတ်လိုမျိုးပေါ့ဒီလိုမျိုးယူရှိတ်လိုမျိုးပေါ့ဆိုတော့တကယ်ရှိုးကဒီမှာထိုက်တယ်တဲ့ဆိုတော့သူတို့ဒီရဲ့ယုံကြည်တဲ့အရာတော့ဘယ်လိုရမလဲယူဒာရှ်ကာယိုကတကယ်ရှုရဲ့ဘယ်ဖက်မှာရှိတယ်လို့သူပြောတာပဲဒီဖက်မှာရှိတယ်လို့သူအနီးဆုံးနေရာမှာရှိတယ်လို့သူပြောတာဖြစ်တယ်ဝါဒီဖက်မှာတော့ယောဟာရှိတယ်လေယောဟာတော့သူပြောတာတော့လောင်းလဲနေတယ်ဆိုပြီးတော့မှသူခေါ်တာကတော့ပြောတယ်ဆိုစဉ်းစားကြည့်လဲအညာမှာဆိုတော့အဲ့လိုမျိုးပွဲကတဲ့အရှင်တနည်းအားဖြင့် is a ဒီလိုမျိုးနေရာမှာပေါ့နော်အရှင်နဲ့ဘယ်လိုရမလဲဖိတ်တဲ့သူရဲ့ဘေးနားမှာထိုင်ရတာတဲ့ is a place of honoris a place of honor go build go ရှိတဲ့သူ go build ထိုက်တော်သူပဲအဲ့လိုမျိုးနေရာကိုထိုင်လို့ရတယ်တဲ့စဉ်းစားကြည့်လက်ဆိုတော့တေချာလာတခုကတော့တကယ်ရှိုးအညမှာเนาะမာမယ်ဆိုရပေါ့တကယ်ရှိုးအညမှာကဲယောဟာငါပြေးနာမှာလာတယ်ဂျူရာရှ်ကာရီယော come six next to me ငါပြေးနာမှာလာတယ် for the last time တကယ်ရှိုးကကောက်ကောက်သိပြီးသားဖြစ်တယ်ဒီညဒီတယောက်ရန်သူရဲ့လက်ထက်မှာငါ့ကိုအနားမယ်ဆိုတာတကယ်ရှိုးကကောက်သိတာဖြစ်တယ်အဲ့ဒီတိတဲ့ဂျာတွေကနေနောက်ဆုံးတော့မြစ်တာယူရက်ကာရီကိုပြလိုက်တာဖြစ်တယ်ဆိုတော့တေချာတော့ဘယ်လိုရမလဲဒီမှာမဟုတ်တော့မှအရာအနည်းဆုံးတော့နေရဘာဖြစ်လဲဆိုတော့ဘယ်လိုခွက်ထက်မှလက်ကိုတုတ်ပြီးတော့မှပေးတဲ့သူအဲ့ဒီလူဖြစ်မယ်လို့ပြောတာတပည့်တော်တွေလည်းမထင်တာဟုတ်ဒီရတပည့်တော်လည်းမထင်တာမေးကြတယ်လေသူတို့တွေမေးကြတယ်ဟောကိုတော့ငါတို့လားမေးကြတဲ့ချိန်ယူရက်ကာရီကလည်းမေးလိုက်တဲ့ချိန်မှာဟုတ်တယ်နေပဲဝါတကယ်ရှုကအစကရေကတည်တယ်အစကရေကလည်းရွေးတယ်အစကရေလည်းယူရက်ကာရီယိုကိုချစ်တယ်နောက်ဆုံးယသူရဲ့လက်မှာအနာမဲ့အချိန်မှာယူရက်ကာရီယိုကိုလည်းချစ်သေးတာဖြစ်တယ်အာမင်ကျွန်တော်အားလုံးမတက်ထကြရအောင်ဆိုတော့